ယောဂပြန်နှံ့မှုနှုန်းဖြစ်ပွားမှုနှုန်းမြင့်တက်လာတဲ့အချိန်မှာဒီစိတ်ယုံတွေအလုံယုံတွေကို6ပေကွာလုံးလုံးရမယ်လို့စစ်ဆေးမယ်လို့လုပ်လိုက်ပါเนาะအဲ့ဒီအချိန်မှာစိတ်ဝါစိတ်ယုံတွေဟိုအစားအသောက်ထုတ်လုပ်တဲ့စိတ်ယုံတွေအဓိကထားပြီးစစ်ဆေးမယ်လို့ပြောရတယ်ပါဆရာဒီရှားကာလာပေါ့ဒီ20ကနေပြီးတော့30ဒီ AB လအတွင်းကိုပိတ်ထားမယ်လို့ပြောတယ်ဒါပေမဲ့အမြင်ပြင်းမှာဖြစ်နေတဲ့အခြေအနေတွေကလက်ရှိကွာဟနေတယ်ပေါ့เนาะဆရာတချို့စိတ်ယုံတွေကပြန်ဖွင့်နေပြီးတော့ထဲချုပ်တွေလုပ်နေတာရှိရဆရာအဲ့အပေါ်မှာပေါ့ဆရာတို့အသေးအနေနဲ့ဒီလုပ်ငန်းရှင်တွေကိုဘယ်လိုမျိုးဟိုဒီအစိုးရကစီကံချက်တွေကိုလိုက်ပါဆောင်ရနိုင်အောင်လှုပ်ဆောင်သွားဖို့တိုက်တွန်းသွားဖို့ရှိတယ်ဆရာအာကျွန်တော်တို့ကအာကိုယ်နဲ့တူပြောင်းနေတာတော့ပြောနေတော့ဆိုတော့ကျွန်တော်တို့လည်းကိုယ်ပိုင်ဆိုင်ုံလေးရှိပါတယ်။ဆန်လေးလို့ပြောစီလေးလို့ပဲအဲ Nutri BC လို့တဲ့အချိန်ကတော့တုံးလေးလို့ပါတယ်။ဥပဒေထားကြတော့အာတူပြောင်းခြင်းကအောက်မှာလည်းမောင်းရာနဲ့ထောင်းနေရှိရှိကြပါတယ်။ပြီးတော့ဒီလမ်းလေးကိုဆက်လာပြီးကိုဆိုတာကိုယ်ကိုယ်လည်းလုပ်ရှိမှရတာ။ဒီလမ်းလေးလည်းမလဲပတ်လို့ရအောင်လဲပတ်အောင်အဲရောတိုင်းနေတာပုဂ္ဂိုလ်တွေကလည်းတလဲဒီမပြတ်စီစဉ်ဖို့ဆိုရအောင်တော့ဆောက်အပိပါပဲအဲ့တော့ကျွန်တော်တို့ကတော့ဟိုတက်နိုင်တော့ကိုကျမကြီးကလည်းနေကြီးအောင်ဟိုပြင်ဆင်ပြီးတော့လက်ပတ်ကိုဒူလာဒူလာပါပဲပေါ့နော်အဲ့တော့ကျွန်တော်တို့ဘောင်းဦးထားတယ်လေအဲ့ဒီတူတူရောက်ချင်းကြီးလေအဲ့လိုဒီပါလေဒီမက်ဆီစီအန်ဒီလေအဲဟိုအကြံဉာဏ်တော့တာလေးမြင်ရတာလေးအဲ့ဒီဒီချက်ရယူတာလေးအတိုင်းလုပ်နေပါတယ်ဒီနေ့အခါမှာတော့ကျွန်တော်တို့အကြံပေးထားတယ်ဆိုတော့ဒီဒီကျန်တဲ့ညွတ်တဲ့တဲ့ုံတွေဟာဖုန်းမရှိတဲ့ဆိုရင်အားဖြစ်လို့တချို့လည်းအဲကိုယ့်ဘာသာကညွတ်တယ်လို့ယူကြည့်တဲ့စေုံတွေကတော့အဲပြင်ဆင်ပြီးတော့ဖွင့်နေကြတယ်လို့ယူကြည့်ပါတယ်။ညွတ်ကလားညွတ်ရတယ်မှန်ပါတယ်။အောက်ချိန်မှာတော့ကျန်လို့မရဘူးလို့ထင်နေလူတွေကဆိုဒီစေုံတွေပြီးမှငွေကြေးရမယ့်ဟာလေးတော့အချိန်ကအဲတချို့ပုံပုံကုန်နေရှိတယ်။ပြီးမှလွတ်တက်ရမယ့်ဟာလေးရှိတယ်။တချို့လည်းတတ်ပါရင်လည်းဘူးလို့ကြားတယ်နဲ့အဲကျွတ်တူရဲ့ဖွင့်မယ်အနောက်ဖြစ်လာတော့ရှင်းမယ်ဆိုတော့ပြည်လေအောက်ရှင်လာပြန်အားကြီးပါမယ်ဒီလိုလူတွေကလည်းရစ်စီပြီးတော့ဖွင့်နေကြတာပေါ့ဆိုတော့ကျွန်တော်နေနေတိုင်းမှာအခုချိန်မှာနိုင်ငံကပရိုဗင်းကကြီးရတာကျွန်တော်တို့ကဟိုဟာအခုတော့ကဟိုသူလာရတဲ့ဇုံကန်ရတယ်တနေ့တစ်ပတ်လုံးမှာစားလို့ရတဲ့ဟာကြီးရှိတယ်ပေါ့လေဟိုဟာအဲ့တော့အားဒီကိုကျွန်တော်ကတော်သွားနိုင်လို့ပါနေ့တွေကြီးရပါလေသူတို့ကတော့ဒီလာနေပါတယ်ပေါ့ကျွန်တော်တို့စိတ်ရောလို့အကြီးကြီးလာကျွန်တော်ကအရင်ဆုံးကတွေ့နိုင်လို့စဉ်းစားတယ်ဒီအခြေခံကြတယ်ဒီဒီအစကားနေရာလေးဒီတိုင်းချုပ်တိုင်းကြတယ်အဲဟိုခံနေစားဖို့ပါပါအနိုင်နိုင်ချန်ရနေရတယ်ဒါတွေကိုသူတို့မစဉ်းစားနိုင်ဘူးအဲဒီကဒီကအောက်ရှိလာတဲ့ဒီဖြစ်ပြနေတဲ့ဟာတွေပဲအဲတော့ဒါတွေမှလည်းတော့ဖြစ်နေအဲတော်တော်ကြီးတည်ထားမယ်ကိစ္စတွေဖြစ်လာလို့တော့နေနေပါတယ်ဟုတ်ကိုယ်ကနိုင်တည်းရဲ့ဒီရိုက်ခတ်မှုကဆရာမြမစည်းဝါးကြီးကိုဘယ်လောက်ထိဆွဲချလိုက်ပြီလို့သုံးသပ်လို့ရတယ်ရှင့်အဲကျွန်တော်ကစလာပြီးဖြေရခဲ့ပြီဒီကောင်ကအဲကျွန်တော်နေတာတော့ဒီကျွန်တော်တို့ဆွဲချလိုက်ပြီဆိုတာကကျွန်တော်ဘူလာချင်းရောက်ပြီတော့မှာလာပေါင်းများတော့ပြန်ပြူလာရတယ်လို့မြင်တယ်အဲဘူလာချင်းကြီးရောက်ဖို့ဆိုတဲ့အခါမှာလည်းအဲဒီဘူလာချင်းကြီးတည်းမရောက်နိုင်တဲ့လုပ်ငန်းတွေလုပ်ငန်းရှင်တွေအဲအများကြီးဖြစ်သွားလိမ့်မယ်လို့ယူဆတယ်ကျွန်တော်တို့ကလည်းမည်စင်းနေတဲ့အလုံးကိုင်ပြစ်သွားပြီးအလုံးကိုင်ဆုံးလိုက်ရပြီဆိုတော့ဒီအားကြီးပဲပတ်နေနိုင်ငံတော်နိုင်ငံမှာလူကြီးတွေအဲတောင်းနေတိုင်းနေချီပြီးတော့လုံးလုံးနေဖြစ်လာတယ်။ဒီမှာအမေရိကန်တော်နိုင်ငံမျိုးမှာဆိုလို့ရှိရင်အဲအခုချိန်ဒီလူကြီးကနေတိုင်းကနေတိုင်းအလုပ်ပြသွားပြီဆိုတော့အလူကြီးကြီးညာနေကြပြီပေါ့နော်။ယူရီးယားဆိုလို့ရှိရင်လည်းအဲမမီးယာခြင်းနဲ့အဲဒီဒီဟိုတနေ့ပြီးခဲ့တဲ့ပတ်သက်တဲ့ဉာဏ်ရည်ခြင်းနဲ့ဟောကျွန်တော်တို့ဒီလူရမရှိတဲ့ပုံစံသဘောအတိုင်းနေတာအတွက်ချက်ပြီးတော့ဒါလူကြီးတန်းနဲ့ရှိပြီးတော့အဲအလုပ်လုပ်နိုင်ရရှိတယ်ဆိုရဲအောင်စင်နေလည်းသိရတယ်ဒီမှာနိုင်ငံမှာလည်းကြော်တင်တယ်အာဒီအလုပ်ကဲအလုပ်လည်းပဲဖြစ်သွားနိုင်တယ်ချီကဂျန်ကိုပြုလုပ်နေတယ်ဆိုတော့ဒီအသိဉာဏ်ထင်တယ်အဲဒါကကျွန်တော်တို့မှန်တာပေါ့ဆိုတော့ဒီဘာလို့အလုပ်လုပ်ရလဲဆိုရင်အဲကျွန်တော်ဒီလက်ရှိလို့ပြောရတာပေါ့ဒါနဲ့ဒီမင်းမခံနိုင်တဲ့ငယ်ရှင်ကကအဟိုရက်နေကိုခက်ခဲတဲ့ငယ်ရှင်ကအားကြီးဖြစ်လာပြီပေါ့နော်အဲလူငယ်ရှင်တောင်မှအဲဒီလူငယ်လေးစွန့်ထွက်ရမှာဆိုလို့ရှိရင်ဒီလူငယ်ရှင်ကိုပြနေတဲ့အဲဒီလူမှားပြီးတော့ဒါလည်းဒီလူငယ်အားကြီးလုံခြုံတယ်ပဲဖြစ်နိုင်တယ်အဲဟိုကျွန်တော်တို့အားလုံးလည်းသူရနဲ့အလုပ်မှားမှုခံစားရတာတွေ့ဆက်နေတာလို့ပြောနေတယ်ဒီမှာလည်းဒီလိုရှိကြရတော့ဟိုဒီလိုတက်ဆိုင်တဲ့ကွန်ပျူတာလေးဒီစီကံကွန်ပျူတာလေးကအလုပ်လုပ်တာလေးကအားကြီးကိုတွေ့ချက်ပြုနေစေနေတယ်
他就不能哭啥呢是吧，我说顺利的你也得在呀，这家伙的店家伙里头会顺利的家伙的你看到老板困难我说不差不多的，然后就说老板可能比较难的话都能选啊，三品的家庭男人都是对我们选男人的嘛，你虽然他上班的时候你接下来但是你的那他吧，我来那他比较ね、すぐで来るわないんだけどな。そんな日にはね、見たんですよ、歯がね。そのまま腰が出るな、ゆえ。あれを做法ないまだ、そのは、スパイスのガラを読むことは、同じみたいなことだな。だから、エリアにその、あたり、どないしよ。このね、このね、もう、よくまわんだ、すやは、どの番組を、そのは、どのアヘビとか、その、ピッタリアに、どんさないのを言う字があれ。